နေ့သာသနာတော်နှစ်2560ပြည့်နှစ်ဩဇာတက္ကရီ1398ခုနှစ်ဇာတုလပြည့်ကျော်23ရက်ခရစ်နှစ်2018ခုနှစ်ဇန်နဝါရီလ25ရက်နာမည်ပင်ချိန်မှကာလပင်ရန်ကုန်ဒိန်းဒေသကြီးလုံမြို့နယ်ကန္နာလန်းကန္နာလန်းနဲ့စကားစင်းလန်းတော်ထော်လာကွေ့တော်လီကွေရှိသာသနာလင်းအောင်ဓမ္မယုံနဲ့ဆင်ခြင်းမှာပြုလိုအပ်သော90နဲ့တစ်ကြိမ်မြောက်ဆယ်ရက်ဝိပဿနာလုပ်ပေးတရားစခန်းပွဲဤဒုတိယမြောက်မိနာနေဝိင္ချင်္ဂါကလာဖြစ်ပါဒီနေ့နာနေဝိင္ချင်္ဂါကလာမှာတို့ယောဂီသူတော်ကောင်းအပေါင်းတို့နေရာရှင်မနာလို့မဖြစ်တဲ့တရားနာကိုနာကြမယ်တရားကတော့တိတ်ကြည့်ခြင်းစင်မှန်နေဆိုတဲ့တရားပဲဖြစ်ပါတယ်တရားပါလေသာသနာ့ဘုရားတို့ဒီမှာမနေ့ကလှုပ်ပေးပြီးခေါ်မယ်ဆိုပြီးတော့စီစဉ်ကြည့်တဲ့အခါတည်းတော့ပရိသတ်တွေကအားမရနိုင်ဘူးဖြစ်တယ်။နေ့ကစားတက္ကမကြီးတရားဟိုအပြင်မှာရှိတဲ့တက္ကမကြီးတရားကနေပြီးတော့ဘုန်းကြီးပဲမှာလဲတဲ့။ဘုန်းကြီးနေချင်တယ်။ဘုန်းကြီးနေချင်တာဘုန်းကြီးကလှုပ်ပေးတရားခေါ်ပြီးတော့ပြီးတော့ဒီဟာခဏပဲခေါ်တာလားဒီရလက်ထပ်တဲ့ပုံဒင်းကမင်းရဘူးနဲ့တူတယ်ဦးဇင်းတို့ခဲ့တဲ့တောင်းလို့ချက်နေတာယောဂီလေး400လောက်ပြီးတော့တမယုံကဒိဋ္ဌိလေးဆိုတော့မဆန့်တော့ဟိုကျောင်းကကျောင်းခွဲရတဲ့အခါကျတော့ဖက်ကျောင်းကပရောဂျက်တာနဲ့ထိုးပြီးတော့ဟိုဘက်ကတောင်ယူတွေပူးတွေတက္ကမတွေကဘာရောကလေးဆိုတော့သူ့ဟာလည်းကံမကောင်းဘူးအလုံးလုံးတက္ကမကြီးခုံးကြီးအတူဝဲခုရတယ်သူကအလုပ်ရတာခုလေခုံးကြီးအတူဝဲခုရတာသူမကျေနပ်ဘူးနဲ့တူတယ်။နောက်မနေ့နေ့ကအလုပ်ပြီးခဏလေးခေါ်တာသူအားမရနိုင်ဘူး။အင်းဒီတိုင်းသာဆိုရင်သာအဆင်မပြေချင်ဘူး။နောက်ဒီတိုင်းနဲ့မနေ့လာခဲ့ရုပ်ကြီးတော့ရှိတော့မှာမဟုတ်ဘူးဆိုပြီးတော့အဲ့ဒါနဲ့အလုပ်ပေးရတော့ဂျင်ချာဂျင်ချာထဲမှာခြေလေးရပဲပြောသွားပါမယ်ဟုတ်လားအမေလေးပဲဒီနေ့ပြင်ဆင်ကြခြေလေးအရှင်ဒီနောက်လုပ်ပေးကိုဆက်ဟောပါမယ်အဲ့တော့မနေ့ခင်ပိညာဒီလိုခေါ်ဆင်နေပါပဲခေါ်ဆင်နေပါပဲအရှင်ပြေးပဲညနေခင်းတော့နာတရားမနေ့ခင်းကြတော့လှုပ်ဆင်နေဆက်ဆက်တဲ့တရားပေါ့နော်မနေ့ခင်းတရားနဲ့ညနေခင်းတရားတော့ကျော်ပြီးမနာနဲ့ပေါ့မနေ့ကတရားကြတော့အလုံးစင်နဲ့ဆက်ဆက်ပတ်သက်တဲ့အကြောင်းညာတူတူလည်းပဲတို့ယောဂီသူတို့ပေါင်းပေါင်းတို့နေတာဖြစ်တိတ်တိခေါ်ရမယ့်ပတ်သက်လို့အားလုံးပဲနာကြမှာတဲ့နေရာမှာအချိန်ပေါင်းကအချိန်ပေါင်းက90နဲ့တစ်ချိန်ဆိုတော့ကွာတော့ကွာတော့ပြီနေပြီကွာပြီလားဟမ်ကွာပြီတော်တော်ထူတဲ့တိတ်ချီပဲအဲ့တော့အဲ့ဒါဒီတရားရဲ့အများကြီးနားထောင်ရတယ်ဒီတရားတစ်ပွဲလုံးထံမှာကိုယ်တည်းတစ်လုံးကောင်းနှလုံးကောင်းယူရတာပါပဲအလုံးကနာပြီးတိုင်းသူ့တော်လည်းပဲတမန်ခေါ်တာနဲ့တမန်ခေါ်တယ်မတူပါဘူးအကယ်၍ညာကိုယ်စိတ်ဝါဒနာနဲ့ဒီပလင်ဘောကဘုန်းကြီးရဲ့စိတ်ဝါဒနာနဲ့တိုက်နေမယ်ဆိုရင်တော့ပတ်တိအမတ်ကြက်ကြက်ပါတော့အဲ့ဒီချိန်မှာကျတော့တလုံးလေးဟာတာမှုချနိုင်ဘူးတရားကဆယ်ရက်စလုံးနာတယ်ဆိုပေမဲ့တလုံးပေါင်းမလုံးပေါင်းပဲရင်ထဲမှာကြောက်ပါကြောက်သွားတဲ့အခါအဲ့ဒီတလုံးသေးတယ်တလုံးသေးတယ်တောင်းလဲသွားနိုင်တယ်နော်အဓိကတော့ဒီတရားနာယူမှသာဖို့ဟာတော့အရေးကြီးတာပဲတရားနာနာပြီးသွားပြီဆိုတဲ့အခါကျတော့ပြန်လဲပြီးတော့နာတဲ့တရားကိုစင်ကျင်ရတယ်တုံးပါတယ်ခွဲခြားတယ်စစ်စစ်ရတယ်အဲ့ဒီစစ်စစ်ပြီးတော့မှတုံးပပြီးပြီဆိုတဲ့အခါတဘောရှင်းပြီဆိုတဲ့အချိန်ကျတော့အာထောတာဟောအာထောတဲ့အချိန်ကျတော့သံဃာဘာခေါ်လဲဒါရုပ်ခေါ်လဲဒါနာမ်ခေါ်လဲဒီကြောင့်နာမမတိနေတဲ့အနေထားမှာဘာလဲတပ္ပတိကံလို့ပဲဆိုတဲ့ဟာရှင်းတော့မှာပေါ့အဲ့လိုအဆင့်အဆင့်
တိတ်တိကြီးလေတာကထူလုံးလို့အဆင်အဆင်ပဲတာကပေါ့လားအဲဒီမှာဒါကြောင့်မလို့ဘုဖို့ရှာတော်ပြည့်စီအဘုဒ္ဓဘုရားရှင်ဟောခဲ့တဲ့ဒေသနာတော်ကြီးထဲမှာဒိဋ္ဌိကိုအဆင်အဆင်ပေါ့ဘူးဆိုပြီးတော့ဒိဋ္ဌိကြီးလေတာဒိဋ္ဌိဆိုတာတခြားလားကြီးလေတာအဆင်အဆင်ပဲတတ်တယ်အဲဒီအဆင်အဆင်ပဲတတ်တဲ့နေထားမှာအေးပထမအခြေဥစွာနာယူမတာကြည့်ရှုဖတ်ပါမချင်းချင်းအဲ့ဒီမှာညာတပရိညာအတိနဲ့အတိရှိအောင်နိုင်မပန်းတော့ပေါ့အဲ့ဒီညာတပရိညာအတိနဲ့အကျံဆောင်ကြည့်လိုက်တော့ပေးတာလည်းပေါ့နောက်ပြီးတော့အဲ့ဒီမှာရှင်ချင်းသုံးတလို့ရှားတဲ့အနေထားပို့တော့အဲ့ဒီမှာဒီရှင်ချင်းသုံးတပြီးတော့ပွားများတဲ့အနေထားမှာဒိဋ္ဌနာပရိညာနဲ့ခွာဟဲ့လို့ပြောတာလားအဲ့ဒီဒိဋ္ဌနာပရိညာနဲ့ခွန်နိုင်ရဲ့ဆွမ်းအားမှာအတိဒိပင်သနိုင်တဲ့ပါမပရိညာတို့တွေကြီးလိုက်တာထူလုံးလို့အန္တရာတစ်လျှောက်လုံးပါပြီအစင်းနဲ့လမ်းနဘေးမှာလမ်းနဘေးမှာစုံထိုင်းနဲ့အရာဝတ္ထုဖုံတလောင်းလောင်းကြားထဲမှာဟိုအတတ်တိတစ်ခုကြာနေတယ်ဆိုရင်အဲ့ဒီโซตัดแต่อสูตัดสีตัดရှိတယ်ဖြစ်တယ်ဒါအဲ့ဒီနေရာပေါ်မှာဘုံနေကြာဒိန်ကြာဒိန်ကဆုံးယူသွားဟုတ်နောက်ကြတော့ဗတ်ဒိန်မနေရတော့ဘုံတုံးဘုံခဲကြီးဖြစ်သွားသူနည်းတူဆိုတော့ဒုက္ခရဲ့တဏ္ဍာမှာလည်းသူနည်းတူဆိုတော့เนาะအဲ့တော့ဘုရားလည်းရှင်ဟောတဲ့ဓမ္မတွေထမ်းတာဟုတ်တရားကျင့်တယ်တရားကျင့်တယ်ဆိုတာမာဟုဖယ်ရှားတာလေလို့မာဟုဖယ်ရှားတာလေကြီးလိုက်တာလို့အဲ့ဒါဖြစ်တယ်ကိလေသာပဏမလည်းဆက်ပါအဲ့ဒီကိလေသာဆယ်ပါးရှိတဲ့အချက်မှာအဲ့ဒီကိလေသာပယ်တတ်တဲ့နေရာမှာဘုဒ္ဓဘုရားရှင်ကလည်းပဲမိန့်ကြားတော်မူထားတာကဘုရားဘုရားရှင်အနေနဲ့မိန့်ကြားတော်မူထားတဲ့ဒိဋ္ဌိတွေအကျံဆောင်အလဆောင်အနုဇာတွေလိုရှိတယ်ကိလေသာ၃ဇာရှိတယ်ပေါ့အကျံသာဆိုတဲ့ကိလေသာကိုစာလုံးပြောရင်တော့ဒါပရိယုတ်ဌာနကိလေသာပရိယုတ်ဌာနကိလေသာကိုနှုတ်နှပန်းထဲအထစ်ဖြစ်ပေါ်ပြီးတော့မှထကြွပေါင်းချပြီးတော့မှကိုနဲ့နှုတ်နဲ့အထစ်လုံကျူးသွားတဲ့ကိလေသာအဲ့ဒီကိလေသာကိုပရိယုတ်ဌာနပရိဝိတ္တမကိလေသာအဲ့လိုပါတယ်နော်အဲ့ဒီဝိတ္တကမကိလေသာကိုဘာနဲ့ဖယ်ရှားတာလဲလို့ဆိုရတော့တိလထိုင်ပင်ဆောင်ရှောက်ခြင်းနဲ့ဖယ်ရှားတယ်တိလဆိုတာကိုယ်နှုတ်နှပန်းကိုထိုင်တာဟုတ်ပြန်နော်နောက်ပရိယုတ်ဌာနကိလေသာပရိယုတ်ဌာနကိလေသာဆိုစိတ်ထဲမှာထထပေါင်းချတာလေကိလေသာအဲ့ဒီကိလေသာကတော့ဘာနဲ့ဖယ်ရှားတာလဲဆိုရင်သမာဓိပဲတာအဲ့ဒီကိုနှုတ်နဲ့လည်းပဲထပ်ကြောင်းကြံခြင်းမရှိဘူးစိတ်ထဲမှာလည်းထပ်ကြောင်းကြံခြင်းမရှိဘူးအဲ့အတွင်းထဲမှာအနုသေယဆိုတဲ့ဓာတ်သဘောနဲ့ဂိမ့်နေတဲ့အကိန့်တာအဲ့ဒီအကိန့်တာကတော့ဉာဏ်နဲ့ဖယ်ရှားမှာဉာဏ်နဲ့ဖယ်ရှားတုတ်နဲ့ရှင်းလင်းနေတဲ့ဆောင်းအားရှိမှာတခါပဲအကြီးတယ်ရင်းပါမှာအဲ့ဒီအနုတေယဓာတ်ဒိဋ္ဌိကြပါဖယ်ရှားပုတ်တဲ့ငယ်ဆောင်းအောင်ရှိပါမှာမိမိတို့ရဲ့အတွင်းတန်တာထဲမှာကာမရာတ္တဆောက်လုံးဝလွန်မှုချက်တဲ့ထူကြီးတာတရားဆိုးတွေကိုဖယ်ချိုးပုတ်တဲ့မှာလွတ်လပ်ရှင်းလင်းတဲ့ဘုရားဘုရားရှင်ရဲ့ရည်မှန်းရာဖြစ်တဲ့ဝိမု ക്തി ကံပါလွတ်မြောက်ခြင်းရဲ့အရာတာကိုခံစားဖွင့်ရှိဘဝသံဃာတစ်လျှောက်လုံးမှာတို့သံဃာမှာမွေးလိုက်ကိုလိုက်နာလိုက်ဒေလိုက်မွေးလိုက်ကိုလိုက်နာလိုက်ဒေလိုက်အဆုံးအစမထင်တဲ့သံဃာတစ်ခွင်ကြီးထဲမှာအစကရှိပြီးတော့အဆုံးမရှိတဲ့အထိလည်ပတ်နေတဲ့အနေထားမွေးလိုက်ကိုလိုက်နာလိုက်ဒေလိုက်မွေးလိုက်ကိုလိုက်နာလိုက်ဒေလိုက်ပဲထဲမှာလည်ပတ်နေသလဲဆိုတဲ့အခါ30ပုံထဲမှာဘုံထဲမှာ30ဘုံဆိုတာကအပယ်၄ဘုံရဲ့လူဘုံနောက်ဘုံရဲ့ဓမ္မဘုံအေး
တခါတည်းအောင်ကြတော့ဒီလေတာစွမ်းအားဖြင့်နဲတဲ့အချိန်မှာလူဘုံနတ်ဘုံဆိုတဲ့နေရာဌာနမှာဘဝတစ်ခုကိုဖြစ်ခွင့်ရကြတယ်ပေါ့မှန်ပါပါတခါတည်းအောင်ဒီလေတာတွေကိုနေရုံနဲ့မကဘဲနဲ့ပန်းချင်မကပန်းတဲ့နေထောင်မျိုးရပါလေခါကြတော့ဓမ္မဘုံမှာပရိသတ်တွေနေခွင့်ရတယ်ပေါ့အေးဒီလေကအလုံးလုံးထူထပ်နေသဘောဆိုရင်တော့အဲ့ဒါကအပယ်လေးပုံမှာအပယ်လေးပုံမှာအဲ့ဒီမှာမွေးကြပူကြနာကြတေကြမလိုပဲဖြစ်ဖြစ်အပယ်လေးပုံမှာနေပြီးတော့မှလွတ်လာအောင်လူပုံမှာနေပြီးတော့မှလူပုံမှာလူဘဝကိုလာဖြစ်စေအောင်တော့အတွင်းထဲမှာဖြိလေတာရှိနေသေးရင်တော့အထက်ကမလောက်ပဲရောက်ရောက်အောက်ပြန်ကြဖို့မှာပါလေရောက်ခြင်းတိုင်းရောက်စေကံကိုအောက်ကိုပြန်ကြစေအောင်ရှိတယ်။ကိလေသာ7ပါးထဲကနေပြီးတော့ဒိဋ္ဌိကိလေသာ။ဘာကြီးလဲ။ဒိဋ္ဌိကိလေသာ။အဲ့ဒီဒိဋ္ဌိကိလေသာတွေရှိနေသေးတယ်ဆိုရင်ဘဝတန္တရာပုံတန္တရာတွေဟာအဲ့ဒီတန္တရာဆက်ရဟာအလယ်မရနိုင်ဘူးပေါ့။အလယ်မရနိုင်တာတခြားကြောင့်လားဒိဋ္ဌိကိလေသာကြောင့်လား။အဲ့ဒီဒိဋ္ဌိကိလေသာရှိနေသေးတန်ត្រာအထက်ရောက်လိုက်အောင်ရောက်လိုက်အလယ်ရောက်လိုက်။ဘာနဲ့တူသလဲဆိုတော့ဦးဇင်းတို့ငယ်တုန်းကဘွယ်ကြီးလမ်းကြီးဘုရားဘွယ်တွေမှာဘုရားဘွယ်တွေသွားတော့ဘာမီစိတ်တက်လဲချီချာလေးစိတ်တက်ဟဲ့ချာရဟာဆိုတာရှိတယ်လေချာဆိုတာလဲပတ်တယ်ဘဝင်းလေးလဲနေတာချာတော့အထက်နဲ့အောက်ကိုလည်းပတ်လိုက်တာကရဟအဲ့ဒါကြီးထိုင်ပုံကြီးတက်ပြီးတော့အဲ့ဒီမှာစီးတာတခါပြန်အထက်ရောက်လိုက်တခါပြန်နှစ်ပေးရောက်လိုက်တခါပြန်အောက်ရောက်လိုက်တချို့တလေများဦးဆိုင်ငယ်ငယ်လေးတွေကမနေနိုင်လို့ခတ်ဆော့ဆော့ဝါစီးတာသူတို့ချင်းရတဲ့အချိန်ရတော့ဟုတ်အပေါ်မှာတကမအကြီးကအပေါ်မှာဦးဆိုင်ငယ်လေးတွေကအောက်မှာအဲ့လိုဦးဇင်းဆက်လာကြည့်။အိုးဒီကိုယ်တော်ကြီးတော်တော်ဆော့ပါလေ။နေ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 ဘူးအပေါ်မှာတကမကြီးဟောက်ကဦးဇင်းလေးတွေတန်တော်မှာလဲထူပြီးဒီစားပဲငိမ့်ငိမ့်မနေနိုင်ပဲဆော့ဆော့ရင်တော့ကိုကိုကိုလဲအောက်ရောက်သွားမှာပဲတကမကြီးကဆုံးလောင်းရင်းနဲ့အထက်ရောက်ပုံမှာကိုကတော့တကမတကမတွေလူတဲ့ဆောင်းကိုစားပြီးအောက်ရောက်သွားမှာအဲ့ဒါဆင်းလာပြီလေနော်အေးဒါဆိုရင်အထက်ရောက်လိုက်အောက်ရောက်လိုက်အထက်ရောက်လိုက်အောက်ရောက်လိုက်နဲ့အဲ့ဒီလိုလဲပတ်နေတာအလိုနည်းနဲ့လဲပတ်နေတာလဲဆိုမွေချင်းအိုချင်းနာချင်းပေချင်းမွေချင်းအိုချင်းနာချင်းပေချင်းမွေချင်းအိုချင်းနာချင်းပေချင်းနဲ့တန်တရာမှာအဆုံးအစမထင်တဲ့တန်တရာတစ်ခွင်ကြီးထဲမှာလဲချင်းနေလဲနေတာတခြားရှိလို့လားတိတ်ထိရှိလို့လားအေးအဲ့ဒီတိတ်ထိတာအနုတ္တယတပုံဆုံးတဲ့အထိတို့တွေကမပယ်သတ်နိုင်သေးဘူးပါဆိုရင်တော့ဆက်လက်ပြီးတော့လဲအောင်ပါပဲအလဲရသေးမှာမဟုတ်ဘူးနော်တခါတရံကြတော့ဒိဋ္ဌိရှိနေပေမဲ့လို့ကုသိုလ်ရဲ့ဆွမ်းအားကြောင့်အထက်ကိုလျှောက်သွားတယ်အဲ့ဒီအထက်အထက်ရောက်သွားတဲ့အခါမှာအထက်အထက်ဘုံဌာနတွေအတိတ်အတိတ်ကောင်းမှုပြုစရာမရှိတော့ဘူးဒါတော့အဲ့ဒီကုသိုလ်ကံရဲ့စွမ်းအားအဟုန်တတိပုံသွင်းအော့အော့ပဲပြန်ကြရတာပဲအော့အော့ပဲပြန်ကြရတဲ့ခါဘာနဲ့တူကလေးဆိုတာခါဟိုးဦးဇင်းတို့ရှမ်းပြည်မှာရှိတယ်ဟိုမီးလုံးဆိုတာမီးဟိုလူဖိုင်လို့ခေါ်တာပေါ့ဦးတို့ပြောတော့မီးလုံးပွဲဆိုတာရှိတယ်အဲ့ဒီမီးလုံးကဘာလို့ရမ်းပိတ်တတ်ခြင်းဒီချို့ကြတော့ဆယ်ဘိတ်တာ15ဘိတ်တာဘိတ်တာ20ထိကြအောင်ထည့်ပြီးတော့အာရမာရခေါ်ရီလက်သမားတွေလှုပ်တယ်ကြိုက်တယ်ကြိုက်ထက်တာကြိုက်ထက်ပြီးတော့အဲ့ဒီသူ့မိလုံးပွဲရောက်တော့အဲ့ဒါကိုပြန်ကြတာမိရှို့လှုပ်လိုက်တယ်အဝင်းကြီးသွားတာဟိုလက်ကဘာသွားတယ်ဒုံးကြီးတို့ပါလို့ပြစ်တက်တာမြန်မာနိုင်ငံကအတူယူထားတယ်လို့ပြောတယ်အဲ့ဒီမိလုံးဒီလိုကလေးမြန်မာနိုင်ငံမှာကတုလာနေတဲ့အဲ့ဒီမိလုံးကိုရှုတ်တဲ့အခါအတွင်းထဲကရံအားရှိနေသေးတဲ့အချိန်မှာတော့တက်နေတာပေါ့ဗျာ
အဲ့ဒီရာအားနေမိကလောင်ဆိုင်ရင်လောင်ဆိုင်နဲ့ကုံဆုံးသွားတဲ့အချိန်ကကြတော့အောက်ပြန်ကြတာလေရန်ရဲ့စွာအားရှိတော့အနေတရတာအဲ့ဒီရန်ရဲ့ဒုံကံနဲ့စွာအားမရှိတော့ဘူးဆိုရင်အောက်ပဲပြန်ကြတာထုံနည်းလို့ဆိုပါပဲမိမိတို့ယနေ့လက်ရှိရရှိထားတဲ့ဘဝဟာလည်းပဲအဲ့ဒီမှာကုသိုလ်ရဲ့အရှိန်အဝါကြောင့်တို့လူပုံမှာလူဌာနမှာကုသိုလ်ပြုခံလဲကြလို့ပြုနေကြတဲ့အတွက်ကြောင့်ကောင်းတဲ့ဘုံဌာနလို့ဆိုရတယ်လူဘဝကြီးကိုရတာလူဘဝကနေပြီးတော့အထက်အထက်နတ်ဘုံ၊မြတ်ဘုံတင်ထိကြအောင်ရရှိနိုင်ခွင့်အပြန့်လမ်းတွေရှိနေလို့ကောင်းမှုတွေပြုအထက်အထက်ကြောင့်ပါလေပေါ့တင်ထိဆိုတဲ့ဒီလေတာကနေပြီးတော့ဘာလို့လဲဆိုတာအထက်ကိုရောက်ဖို့ကြတော့သူတို့မကန့်ကွက်ဘူးမညာပုံညာနိဗ္ဗာန်ကိုရောက်ဖို့ကြတော့သူတို့ကန့်ကွက်ကြတယ်အဲ့တော့ဒိဋ္ဌိရှိတဲ့ကောင်းမှုပြုနေမှာအထက်အထက်ပြီးတော့ရောက်နေတယ်ရောက်နေတယ်ဒါပေမဲ့အထက်အထက်ရောက်သွားပြီမဲ့လို့အဲ့ဒီကုသိုလ်အရှိန်ရှိတယ်လို့ပဲတက်အထက်အထက်ပုံဆိုတာကဇောလောကပြောသလိုနတ်ဘုံနတ်လောကနဲ့ဇမဘုံဇမလောကဆိုတာကုသိုလ်ကောင်းမှုအတိတ်ထပြီးတော့ပြုဖို့ခွင့်လားမရှိတော့ဘူးမရှိတော့ဘူးဆိုရင်တချို့ချင်းနဲ့ဆွာအားပြီးနင့်လာမှာလားပုံဆုံးသွားမှာလားပုံဆုံးသွားရင်အောက်အောက်ကိုပဲပြန်ရောက်ပါလေပဲလေးဘုံဝေရောက်သွားဟလားတကြောင့်ရှိတာလူကြီးတွေကပြောကြတယ်ဓမ္မပြေမှာတဝင်းဝင်းဝက်စတင်မှာတရှောက်ရှောက်အဲ့ဒါတမကြီးနဲ့ဖြစ်နေကစားနောက်အဲ့ဒီမှာကုသိုလ်အရှင်ကုံစားအရှင်ကြီးကုံပြီးတော့မှကုံဆုံးဝိုင်းလူဘုံပဲတန်ကြတယ်လူဘုံကနေပြီးတော့မှမကောင်းတာတွေပြုလုပ်မိမယ်ကောင်းတာတွေပြုလုပ်မိဘူးမကောင်းတာပဲပြုလုပ်မိမယ်ဆိုအပေလေးပါးကိုရောက်စေတယ်ပြမကြီးနဲ့ဖြစ်လက်ကစားဝက်ချက်နဲ့နေတယ်လို့ဒီလိုပြောတာနော်ဒါကတော့ဘုရားဟောတဲ့ဒေသနာမှာအတိအလင်းရှိပါတယ်ဘဝတဏ္ဍာဆက်ဆက်ပြီးတော့မှလေပတ်တဏ္ဍာအကြောင်းကတိတ်ကြီးနဲ့တဏှာအကြောင်းခံပြီးသံဃာလဲနေတဲ့ပုံရှိပါတယ်ဘုရားဟောတာနော်တဲ့ကောင်းမှပြီတို့ဆိုတော့ကောင်းမှဆက်ရဆိုရင်ဒီအခုတိတ်ကြီးကိုပယ်မပယ်တတ်နိုင်သေးသေးကာလပတ်လုံးအောင်ဘဝဟာစိတ်မချသေးဘူးပေါ့ဗျာဘဝဟာစိတ်မချဘူးထဲရောက်လိုက်ခေါ်ရောက်လိုက်ထဲရောက်လိုက်ခေါ်ရောက်လိုက်အဲ့ဒီမှာအေးမှာရှေ့သူတော်ကောင်းတွေကဒါဘူးကြည့်ပြီးတော့သူတို့ဆတ်ဆုံးကြတာမောင်လေးဆိုတဲ့ဟာ။အိုလူမာဆက်ကြနတ်မာတကြမိုးရှာပြမာဖြစ်တုံပါလေကုသိုလ်ကံနဲ့ခန္ဓာစေကဟောက်လဲပဲရာရောက်နေပါဒီလို့ရှင်းပြနေရှိပြီဆတ်ဆုံးကြတာနော်။ကဲအဲ့ဒီအနေအထားကိုကြည့်မယ်ဆိုရင်ဒိဋ္ဌိမပေတနိုင်သေးသေးတံတရာအလေကျမှာမဟုတ်ဘူးဒါဆိုအရေးအကြီးဆုံးကဘာလုပ်ဖို့အရေးကြီးတယ်လေဘဝတစ်ချောင်းလုံးမှာအရေးအကြီးဆုံးအချက်ကဒိဋ္ဌိပေတရေးသည်အရေးကြီးဆုံးအဲ့ဒီမှာဒိဋ္ဌိပေတရေးသည်ဒိဋ္ဌိကိုပေတနိုင်တဲ့ဆောင်းအားရှိမှအော်အော်ကိုမရောက်တော့မှာဘူးဗျလေပတ်နေတဲ့ဘုံတံ္ဍရာဆက်ရဟဘောတံ္ဍရာဆက်ရဟလည်းပဲဘာဖြစ်လဲဆိုတာရပ်ဆဲသွားမှာပေါ့လေပတ်နေတဲ့ဆက်ရဟကိုဟောဒီတိတ်ကြီးဆိုတဲ့ကြီးလေတာဟိုတုတ်တင်ရှင်းနေမှာမာအလယ်ရမှာဒါကြောင့်အရင်အကြီးဆုံးကဘာလဲနော်တိတ်ကြီးလေတာကိုပန်တော့လို့ရေးကြည့်တယ်အဲ့ဒီမှာဒါကြောင့်မို့အဲ့ဒီမှာဘာလို့ဒါခဏခဏတို့တို့ကောင်းနေလည်းပဲကြာဦးနေကြကြာနေကြနာနေကြဖြစ်ပါတယ်။အေးကြာနေကြနာနေကြဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာအရင်အကြီးဆုံးအလောက်ဟာပါအလုံးနဲ့ဟဲ့တိထက်ကြီးတဲ့အရေးတော့မရှိတော့ဒါအကြီးဆုံးအရေးထားမှာနော်။ဒါမပဲတတ်နိုင်ဘဝစိတ်ချပေးဘူးငါအတွက်ဒိတ်ကြီးမှမပဲတတ်နိုင်သေးငါအတွက်ဒါဝင်ကြည့်သေးဘူး။ဒိတ်ကြီးပဲတတ်နိုင်မှငါအတွက်ဒါဝင်ကြည့်မှာဒီလိုနားလည်ထားမှာပေါ့အဲ့ဒီဒိဋ္ဌိကိုလည်းပဲအခါအခွင့်ရှိတဲ့ဘယ်သက်ခွင့်ရှိသလားဆိုတော့မဟုတ်ဘူးဗုဒ္ဓဘုရားရှင်ရဲ့သာသနာနဲ့ဂျုံတွေ့မှာတာလေဒိဋ္ဌိပဲသက်တဲ့နိလန်းနေရှိတာသာသနာပြန်ပတ်မှာဒိဋ္ဌိကိုဘယ်သက်နေတဲ့အဆောင်မရှိဘူးဒါကြောင့်ဗုဒ္ဓမပန့်ခင်လူသားတွေကနေပြီးတော့မှအနည်း600လောက်ကလေးကလုံမြောက်မှုတံ္ဍရာဆက်ရခဲ့ပြီပေါ့
အလေရှာဖို့ဝါသံဃာကနေလုံမြောက်ဖို့ဆိုပြီးတော့မှကျင့်စဉ်လေးနဲ့မျိုးမျိုးတည်ထွင်ပြီးတော့ကျင့်နေကြကျင့်နေကြများတော်လည်းပဲနိလမ်းမရှိတဲ့အတွက်ကြောင့်လုံမြောက်ခွင့်မရကြဘုရားဘယ်ရှင်ပွင့်တော်မူလာတဲ့အချိန်ကကြာမှာအဲ့ဒီဒိဋ္ဌိကြီးလေးကိုပယ်တတ်တဲ့နိလမ်းရှိတယ်အဲ့ဒီဒိဋ္ဌိကြီးလေးကိုမာနဲ့ပယ်တတ်တယ်လေတာမာဒိဋ္ဌိနဲ့ပယ်တာမှာပေါ့ဒိဋ္ဌိကြီးလေးကိုဘာနဲ့ပယ်တတ်မလဲဒါပေမဲ့ဒိဋ္ဌိကိုပယ်တတ်ဖို့ပယ်တတ်ဖို့လို့ခဏခဏပြောနေကြတယ်ဒိဋ္ဌိကိုပယ်တတ်တော့မယ်ဆိုရင်ဒိဋ္ဌိဆိုတာဘာလဲလို့သိမှာပယ်တတ်လို့ရမယ်ဒိဋ္ဌိကိုမသိဘဲနဲ့ပယ်တတ်လို့မရဘူးဒိဋ္ဌိဆိုတာကအဲ့ဒါဒိဋ္ဌိဆိုတာကအမင်းလို့ပြောတာဒိဋ္ဌိဆိုတာကအမင်းဒိဋ္ဌိမှာ2မျိုးရှိတယ်ပေါ့နှမျိုးကဘာလဲဆိုရင်ဒိဋ္ဌိကြီးအဲ့ဒီမှာဒိဋ္ဌိရဲ့ပေါ့ဘာလဲဘာလဲအေးဒိဋ္ဌိမိစ္ဆာဒိဋ္ဌိသမ္မာဒိဋ္ဌိဒီလိုပဲပြောကြပါလို့ဟောအာဘောမနာနေပါနဲ့ခုမှလာမိစ္ဆာဒိဋ္ဌိရဲ့သမ္မာဒိဋ္ဌိဒီလိုနည်းနည်းရှိတာမိစ္ဆာဒိဋ္ဌိကမာယွင်းသောအမြင်ရှင်းရှင်းလင်းလင်းလေးပါပါများမယ်ဆိုတော့မာယွင်းသောထင်မြင်ယူဆချက်ဒါမှပြေဆုံးပါမာရင်နဲ့ထင်ရင်ယူဆချက်အေးပမာဒိဋ္ဌိကြတော့မာကံနဲ့ထင်ရင်ယူဆချက်ဒါဆိုရင်မာရင်နဲ့ထင်ရင်ယူဆချက်ဘယ်လိုလဲသိရမသိရအဲ့ဒီယူဆချက်လို့ပြောတာဖြစ်တဲ့အတွက်ကြောင့်ယူတာလက်ခံဟာမှာတိုက်ပိုက်ဘယ်တော့မှလက်ခံပြီးယူဆဘိမ့်ဘိမ့်ထားကလေးဆိုတဲ့မိမိတို့ရဲ့စိတ်ထဲမှာစိတ်ထဲမှာမောင်ရင်းနဲ့အရာကြီးကိုအမှန်လို့ပြီးတော့ထင်ထားတယ်မြင်ထားတယ်ယူဆတာဘယ်တော့မှလဲစိတ်ထဲမှာမိမိစိတ်ထဲမှာလက်ခံယူဆတာလက်ခံယူဆထားတယ်လို့နားလည်ပါရဲ့ဒိဋ္ဌိဆိုတာတခြားလားလက်ခံယူဆတာမာနကိုယူဆတာလားမာနကိုယူဆမာနကိုဒါပေမဲ့သူ့မှာအဲ့ဒီအမားကြီးကိုအမောင်တော့ပြီးတော့ယူဆထားတာအဲ့ဒါစဉ်းစားတို့တို့ဒီနေ့ကြိမ်ကြိမ်ကြည့်အဲ့ဒီမှာဝိပဿနာတရားလောက်တရားသံဃာကြီးဘယ်လောက်ရှိပြီလဲလို့မေးတော့ကိုယ်စိတ်နဲ့တကြိမ်ယနေ့ဒိဋ္ဌိဒိဋ္ဌိဘာလို့မပွားပါလဲဆန်းဆန်းမဟုတ်စရင်တကြိမ်လုံးနေတာမဟုတ်ဘူးဘူးစရင်တကြိမ်လုံးဘုန်းကြီးတွေခေါ်တာဒိဋ္ဌိခွန်မီးချီချီခေါ်တယ်ဟုတ်လားတပန်းမှမလို့ပန်းတိတ်တပန်းလာလဲဒိဋ္ဌိခွန်နှစ်ပန်းလာလဲဒိဋ္ဌိခွန်သုံးပန်းလာလဲဒိဋ္ဌိခွန်ဆယ်ပန်းလာလဲဒိဋ္ဌိခွန်အပန်း20လာလဲဒိဋ္ဌိခွန်ဘာလို့မပွားตบมาบอกอะไรนะทําตบมาบอกมาเลยสุดแล้วครับดีเนี่ยมาตบปอกๆสูซังเลี่ยเตะสว่างไนไนชุชุสูซังเลี่ยน่ะมูชูอะลูกเราหนาป่ะล่ะหนาครับมันหนาတော့ได้กว่าจ้ะหนามาเลยพวกเนี่ยหนาอ๋อหนูပြောนี่มันหนารู้สุดแล้วဒီတော့အဲ့ဒါစဉ်းစားမှာတူတူတော့ဘုရားဘုရားရှင်ဒေသနာမှာတမတင်ကပါဆိုတာမပေါင်းလားပါပါဘုရားတမတင်ကပါဆိုတာမံကံနဲ့အတွေးခေါ်ကြည့်ဆောင်ဆိုတာအဲ့တော့အဲ့ဒီတမတင်ကပါနဲ့တွေးခေါ်စဉ်းစားအမှန်တရားမလျှောက်မချိစဉ်းစားနာယူနဲ့မပြီးဘူးစူးစမ်းလေလာစီစီရခွဲချမ်းစီစီရတယ်အဲ့တော့တာမတင်ကပါရင်စကလုံးအတိတ်ပဲပဲစူးစမ်းမယ်လေ့လာမယ်ခွဲချမယ်စီစီရမယ်ဝေဖန်ရမယ်သုံးပါကျောင်းလေလာကျိုးလေလာအောင်းလေလာအစိုးလေလာအမန်လေလာအမန်လေလာဆိုတာဒါစနစ်တကျစူးစမ်းလေ့လာနိုင်တဲ့ဆောင်းအားရှိမှာနာယုံနဲ့အပြီးနာဖို့မလိုလားလိုလားလား
ဒါပေမဲ့နာယုံနဲ့ပြီးရမှာစူးစမ်းစူးစမ်းပြီးစီစီရဟာဒါဘုရှင်ဟုတ်တယ်လေတော့ဘုရားကြီးပြောနေတာဒိဋ္ဌိဒိဋ္ဌိဒိဋ္ဌိဆိုတာဘာလဲဒါဆက်လာအဲ့တော့ဒိဋ္ဌိဆိုတာကအခုပြောပြီးပြီမာဇင်သောဒွိနေအယူဆထင်နေယူဆချက်အဒွိနေပြောတာသမာဓိကပါတယ်မှာမိုက်ဆာတဲ့ကပါလို့ရှိတယ်အဲ့ဒါကြောင့်ဒိဋ္ဌိဖြစ်နေတာအဲ့ဒီအမှားကြီးကိုတို့မှာလက်ခံထားမှရှိနေလို့ဆိုတာလည်းပဲသုံးတာပြီးဆုံးဖြတ်မှာအမှားကိုလက်ခံထားတဲ့အတွက်ကြောင့်အမှားကိုပြီးပြီမသိတာဒါကြောင့်တို့တွေယနေ့ဒိဋ္ဌိဒီဒိဋ္ဌိဒီနေသားကြီးကိုမပယ်သတ်နိုင်တာအကျဉ်းဆုံးများစွာလဲနားခဲ့ဒီတက်ကတို့ဘုဟုရှာတို့တရားရှင်တွေနားလို့ပဲပုံတော့ပါအပေါ့ကြီးကောင်တထောင်နထောင်လို့ရှိတယ်ပုံတော့နားတာပါဘီလာတည်စဉ်းစားစရာမကောင်းဘူးလားဟဲ့အဲ့ဒါဆိုဘာလို့မကောင်းတာလဲရှင်းလို့ဘာလို့လဲနာဘီဒီတာတော့စူဆောင်းမှုအန်မယ်တဘောပါတယ်နော်နာဘီဆိုရင်ဘာလဲလဲဆိုတော့စူဆောင်းရမယ်စစ်စစ်ဟာစစ်စစ်ကိုယ်တိုင်ကရှိသလားမရှိဘူးဇာတ်ဝင်ရှိမယ်မပြီးဘူးဒါပေမဲ့ဘယ်ချင်းဒေသနာမှာတူတာမရညာရှိပြီဆိုရင်စိန်တာမရညာချောင်းတော့မယ်လို့ပြောတာစိန်တာမရညာဆိုတာစူဆောင်းတယ်စစ်စစ်အိုးနာကြမ်းလို့မပြီးပါဘူးအဲ့ဒီမှာစူးစမ်းစစ်စစ်နေတဲ့ဆောင်းရှိမှာအဲ့ဒီအချိန်ကကျတော့ငါသာသာမှာခွန်ကြီးတွေခေါ်တဲ့ဒိဋ္ဌိကြီးတွေကရှိမရှိစူးစမ်းစစ်စစ်ရှိရှိတဲ့တရားလို့ပြောမယ်မပြီးဘူးဘယ်လိုရှိနေသလဲအတားမိအောင်လုပ်ပါမှာသဘောပေါက်တယ်နော်ပေါ့မှာပြီးတော့ပြတော့ဟောအဲ့ဒီဒိဋ္ဌိဆိုတဲ့ပြီးလေတာကမာခြင်းနဲ့အတွေးကောင်အယူဆတဲ့ကိုလက်ခံတိုင်းပိုက်ခံဘလို့မာရင်းနေတယ်အဲ့အမိထင်းနေယူဆချက်ကဘလို့မာရင်းနေတယ်ဒါတစ်ခါတစ်ဆင့်တော့မာရင်းနေလက်ခံတာဟုတ်ပြီဘလို့မာရင်းနေတယ်ဆိုတဲ့အခါဘဝဆိုတဲ့အရာဟာဘာနဲ့ဘာပဲရှိတယ်လဲယုံနဲ့နာနဲ့ရှိတယ်ဘာနဲ့ဘာပဲရှိတယ်အဲ့ဒီယုံနာပဲရှိတာကိုယုံနာပဲသိရမယ်ယုံနာလို့ပဲပိုင်းချယုံမှန်ရှိတယ်လို့အသိကိုဆွေးနွေးနေနေဖြစ်အောင်လေ့လာရှိထားမယ်။အဲ့ဒါမှပါလေ။တမာတိတ်ချင်းအမြင်ဖြစ်လာမှာပေါ့။တို့အဲ့ဒီဘက်ကအပြောနေတယ်အပြောနေတယ်။တဘောပေါအောင်လေလေ့လာစူးစမ်းမှုအမယ်။ပြီးတော့ဘာလို့လဲ။ပေါင်းများဖို့အချက်နဲ့နေတယ်။တိုက်အပ်တယ်။ဒါကြောင့်မလို့ဒီနေ့ဒီတိတ်ချင်းမပါတာပဲပေါ့။ဒါဆိုမကွာဘူးဆိုအငယ်စရာလိုလားရှိတဲ့အချိန်ရှိသေးသလားအချိန်ရှိသေးတယ်ခွာဖို့အချိန်ရှိဘူးလားရှိပါဘူးဒီတိုင်းခွာလို့ရမှလားယုံနာအတိပေါ်မှာညံနဲ့ကြည့်လို့ပါမလားယုံနာအရှိယုံနာအတိမဟုတ်ယုံနာအရှိပေါ့အေးခွာမယ်ဆိုတဲ့အခါသူ့အရင်ဆုံးခံတာယုံနာပဲရှိတယ်လို့ပြီးပြီပြင်းလက်ခံအဲ့ဒါကယုံနာပဲရှိတာကိုတို့ကယုံနာလို့မသိဘူး။မာလို့သိတယ်၊သူလို့သိတယ်၊ယောက်ျားလို့သိတယ်၊မိန်းမလို့သိတယ်၊ကလေးလို့သိတယ်။ဘုန်းကြီးဘုန်းသူတော်မေတ္တိလအစရှိတဲ့အဖြစ်အပေါ်ယံမှာရှိနေတဲ့ဒီကာဘာအဘုန်းကြီးနဲ့သိပါလား။ဟုတ်လား။အဲ့တော့အဲ့ဒါပဲကြည့်ပြီးသိနေတဲ့အတွင်းထဲကိုညံရောပေါ့ဗျာ။ဒီတော့ကသူလက်ခံယူဆထားတဲ့အရာတွေကဘုန်းကြီးတွေဘလို့ညော့ပြောမိမိအနေနဲ့ဘလို့ပဲအံထုတ်ထုတ်ဒီဒိဋ္ဌိမပဲသတ်နေရခြင်းအကြောင်းကတို့တတိမှာဆွဲလန်းချက်ရှိနေတာကဒီခန္ဓာ၅ပါးယုံနာတရားသာရှိပါလက်ကနဲ့ခန္ဓာ၅ပါးယုံနာတရားတိသာရှိတယ်လို့မယူဆပဲနဲ့ငါလို့ယူဆတယ်သူလို့ယူဆတယ်မိမယောက်ျားလို့ယူဆအဲ့ဒါလို့ယူဆတဲ့အယူဆလက်ခံထားတဲ့အယူဆဒီတခြားလားတက်ကြရလေကြီးလားတက္ကရာဒိဋ္ဌိအဲ့ဒီတက္ကရာဒိဋ္ဌိရှိနေရင်သဗ္ဗတဒိဋ္ဌိနဲ့အုပ်စိတဒိဋ္ဌိကတော့မလွဲတော့ပါဘူးဖြစ်ပေါ်လာမှာအမှန်ပဲအဲ့ငါသူတော်ယောက်ျားမင်းမှာပုဂ္ဂိုလ်သတ္တဝါရှိတယ်လို့ယူဆလိုက်ပြီဆိုရင်ထိုင်နေတယ်ထိုင်နေနေတယ်လို့ယူဆအ
အဲ့ဒီခိုင်မဲ့နေတယ်လို့မယူဆတဲ့ပုံစံတွေကြတော့ပြက်သွားပြီးမဖြစ်တော့ဘူးလို့ပြတ်ဆန်းသွားတယ်အဲ့အဲ့ဒါလို့ရှိတော့မှာယူဆသွားတဲ့အရာကခိုင်မဲ့နေတယ်လို့ယူဆတာတခြားလားတတ်တတ်တိတ်လားအေးအဲ့ဒီကနေပြီးတော့မှပြက်သွားပြီးမဖြစ်တော့ဘူးဒေသွားပြီးပြန်မမွေးတော့ဘူးလို့ယူဆတာကဟုတ်စီလားအဲ့ဒီဒိတ်တင်တစ်ခုဒီနှစ်ခုလုံးပြန်ပြီးဖြစ်တာတော့မဟုတ်ဘူး။ဘာလဲဆိုတခုရှိရင်တခုမရှိဘူး။အဲ့ဒါလို့အဲ့ဒီတော့ဒီဒါဆိုလို့ရှိရင်ဒိတ်တိဘယ်လိုရှိတာ။ဘုံဘူးအလုံးပြောရင်62ပါးလုံးပေါ့ဗျာ။62ပါးလုံးရဲ့ခေါင်းဆောင်ကဘာတူလဲဆိုတဲ့ပါဗျာ။ဒိတ်တိအဲ့ဒီမှာဒီသက်ကရဒိတ်တိကအဓိကအရေးကြီးတယ်။ဒါကြောင့်လို့အဲ့ဒီမှာသက်ကရဒိတ်တိကိုခွန်ခွန်ပြီးလို့ရင်ဘာလို့လဲတက္ကရာဒိဋ္ဌိကိုခွာလို့ပြောနေတာတခြားလားငါသူတော်ဘာရောက်ချမိမ့်မှအတိကိုပယ်ဆွမ်းပယ်ဆွမ်းမယ်အဲ့ဒါဘယ်အချိန်လဲတရားထင်တဲ့အချိန်ပေါ့နော်ပြည့်စုံမိတ်ပြီးတော့တရားထင်တဲ့အချိန်လောကထဲမှာသွားလာတဲ့အချိန်ကတော့အဲ့ဒီမှာမဟုတ်တော့ဘူးအယူအဆအဆွဲလမ်းတော့ပင်းချထားမှာပဲလောကထဲမှာပြောနေကြတဲ့ငါသူတော်ဘာရောက်ချမိမ့်မှဟာတကယ်ရှိတယ်မဟုတ်လားစဉ်းစားကြရှိတယ်အဲ့ဒီမှာဒီဘုံကြီးရဲ့စကားပြောတယ်။တရားခံတစ်ခါပြောတယ်။ဒီဘုံကြီးခဏခဏငါမဟုတ်လို့မှတ်လို့ငါမဟုတ်ငါမဟုတ်လို့ဘယ်သူကြီးလဲ။ဘုရားကိုပြန်စဉ်းစားဖို့တယ်။ဘုရားကိုဘုံကြီးတရားခေါ်တာဘယ်သူကြီးလဲပေါ့။သင်္ကန်းဝတ်ထားတယ်ဒါ။သင်္ကန်းဝတ်ထားတယ်။အသက်30နှစ်နေမှာဘုကိုတရားသခန်းပေါ်လို့။အဲ့ဒီမှာဘုံကြီးကငါမဟုတ်ဘူးလို့အဲ့ဒီသက်ကရဒိတ်ရှိဆိုတာငါမဟုတ်လို့ပြောငါမဟုတ်လို့ဘယ်သူကြီးလဲ။အဲ့လိုစဉ်းစားဖို့လားစဉ်းစားဖို့လွယ်လေးရမမဖေဟုတ်ပါ့ခွင့်မဟုတ်လားဟုတ်ပါ့မှန်လားမှန်ပါတယ်ဟောပြီးတာဓုပြီးသလားစဉ်းစားမှာငါ့အမြင်တွေပဲငါမဟုတ်ဘူးဆိုတော့ဘာလို့စဉ်းစားကြည့်စဉ်းစားခဏစဉ်းစားမိခုတယ်ခဲ့တာတော့မပေါ့ဘူးအဲ့ဒီကခေါင်းထဲမှာရေဝဲနဲ့ခံတယ်နနစ်ကြောင်လောကသဘောမပေါက်မှသဘောမပေါက်ချင်းကညံထိုင်းတာလည်းပါတာပေါ့နောက်တစ်ခုကဘာလဲဆိုတော့အတွေ့တကူလက်မခံတတ်တဲ့အလေးချင်းရှိတာပေါ့စီစီပြီးမှလက်ခံတာဟုတ်တယ်လေအလွယ်လေးနဲ့ယုံကြည်တတ်တဲ့လူပါအလွယ်လေးနဲ့နားထောင်ပေါ့ဟုတ်ပါလေကိုယ်နာလေးကြောက်တော့အလွယ်ကလေးဖြောက်ဖြတ်လိုက်တာအဲ့တော့ဘုရားဖယားရှင်ကနေပြီးတော့ငါပြောတဲ့အတိုင်းယုံနိုင်ကြပါစေဘယ်လိုမှမရှိဘူးရှင်ရှိကြပါစေတော့ဖယားတရားဟောတာနော်ဟေးကာဏမတ်တုတ်နေပါလေလိမ့်လာကြည့်ပေါ့ပြောတဲ့မယုံနဲ့ဆိုတဲ့ဆယ်ချက်ရှိတယ်လေကာဏမတ်တုတ်မှာတုတ်တော်ကောင်းနေဘုရားများပြီးတာတရားနာတာဒီဘုံမျိုးဆရာပြန်လုပ်ပြရတယ်အကုန်လုံးမပြီးမစဆင်းလာကြည့်လေဗျဘုရားနဲ့တကြိမ်ဒီဘုံကြီးကတရားတစ်ခါတကြိမ်ဝင်ဘူးဗျဘုဘောကတကြိမ်မဟာစီမတကြိမ်တကြိမ်ဝင်ဘူးဘာလို့ဒီလေစီစီဖို့ရောနော်အဲ့ဟာရှုဆောင်ဘုစီစီဖို့အရာကြီးကြီးအဲ့တော့ဘုံတိုင်းလက်မခံတာဘုဆောင်ဦးဇင်းတို့အချက်ညာပေးရစူးစမ်းနေတာဘုန်းကြီးတွေပြောတာပါလေငါနေနေပဲငါမဟုတ်ဘူးဆိုတဲ့အခါကျတော့ငါမဟုတ်လို့ဘယ်သူလဲခဏခဏစဉ်းစားမခိုင်မြဲဘူးလို့ဘုန်းကြီးတွေပြောနေတယ်မခိုင်မြဲဘူးဆိုတော့အရင်ကနေလည်းဒီလက်အင်းရှိနေတာပဲခုနေလည်းဒီလက်အင်းရှိနေတာပဲဒါမှမဟုတ်မခိုင်မြဲဘူးလို့ပြောတာလေဘောင်ကြီးကြီးပြောတာပဲညာမမီဘူးစံစားပေါင်းကြောင့်ဉာဏ်မမီတာလဲရုပ်နာအတိမသိလို့ကျေစမ်းအခုကိုယ်ကိုယ်တည်းကဉာဏ်နဲ့ခဲ့တာဉာဏ်နဲ့ခဲ့တာတို့တို့ပေါင်းတော့သဘောပေါက်ဝဲဒီဘုန်းကြီးတို့ကြောက်သဘောပေါက်ခဲဘာလို့လဲလက်ခံထားတဲ့အရာတွေကဆွေးညင်းနေလို့ပဲပေါ့ဆွေးညင်းနေတဲ့အခါဒါပယ်ဆုံးဖို့ဆိုတဲ့အခါသူတန်ဖိုးထားတဲ့အရာကိုပယ်ဆုံးရမယ်ဆိုတဲ့အခါရုပ်ရည်လက်ခံနေတယ်အကောင်းလက်ခံနေတယ်အရေးချင်းမရှိဘူး
အဲ့ဒီတရားသခန်းတစ်ခါဝင်ဝင်နဲ့စဉ်းစားမှုတွေအများကြီးဖြစ်သွားပြီဘုရားအဲ့တော့နောက်ကျတော့သဘောရှင်းသွားဘာလို့သဘောရှင်းသွားအရင်ကအာထုမှုမှမပါမဲ့ထိုင်စဉ်းစားတာဘုရားဘုရားဘယ်ရှိရဲ့ဒေသနာမှာဝိသံသရဏဂံဗန္နဆိုတဲ့နှစ်ချက်ပြည့်စုံပါဝိသံကအသီးသရဏကအချက်တန်ဆိုရင်တည်ပြီးရင်ကျင့်မှာရှင်းမှာပေါ့တည်တာတည်ထားတဲ့ဒေယနာပြီးတော့အာမထုတ်ဘူးအဲ့ဒီလိုပဲသွားပြီးထိုင်စဉ်းစားနေစဉ်းစားဘလောက်ခေါင်းချော်လာဘုရင်ခံစားဖို့တောင်ပေရတယ်တိတ်ဖြစ်လာတယ်အထူးသဖြင့်ဒီအခုပြောတဲ့အနေထားထဲမှာခန္ဓာငါးပါးယုံနာနှပောင်းပဲရှိတယ်ဆိုအဲ့ဒါဉာဏ်နဲ့ပိန်ချမ်းနေမှာငါမဟုတ်ဘူးဆိုတဲ့အမြင်ကရှင်းတယ်။အဲ့ဒီထက်ကနေပြီးတော့သူတို့ချင်းတတတဒိဋ္ဌိနဲ့အုပ်စိတ်ဒိဋ္ဌိဆိုတာသဘောမပေါ့တုံးနေလို့လဲနေလဲနေမရှိဘူးအဲ့ဒါကပေါ့လဲဆိုတာဒါကစိတ်ဓာတ်နုပ္ပန္နာရှုနိုင်ဆုံးရှိမှဒီအမြင်ရှင်းတာစိတ်ဓာတ်နုပ္ပန္နာမှမရှုနိုင်ဘူးဆိုရင်တော့ဟိုဘာလို့လဲဆိုစိတ်ပေါ်မှာခံယူထားတဲ့အယူဆမှားခြင်းတွေဟာပြည်ပြတ်ပါဘူးမဆုံးချနိုင်ဘူးဒီလိုရှိနေတယ်နော်ပေါ့ပါကြီးအဲ့ဒါဆိုရင်အခုငါမဟုတ်ဘူးဆိုရင်တခြားလားယုံနာလားအဘိပြည်ပြတ်ဖြစ်တယ်အဲ့ဒီယုံနာတွေခိုင်မဲမှုမရှိပါဘူးတကယ်တကယ်ကြည့်မယ်ဆိုရင်ခိုင်မဲမှုမရှိဘူးအရှင်းနဲ့အတိတ်ဟောပြောင်းနေတယ်တို့တော့လည်းပဲအဲ့ဒါကိုမသိတဲ့အခါကျတော့သွားပြီးထိုင်စဉ်းစားနေတော့မခိုင်မဲဘူးဆိုတဲ့အရာလက်ခံနိုင်တဲ့အရင်ချင်းမရှိတာပေါ့မခိုင်မဲဘူးဆိုတဲ့အရာအဲ့ဒီတော့မခိုင်မဲဘူးဆိုတဲ့အရာမမြင်ဘူးအာတိတ်တိတ်ရှိသူကြတော့နေတယ်လို့ယူဆထားတာဘယ်လိုယူဆလဲနေတယ်ထိုင်နေတယ်ချမ်းသာတယ်နောက်ပြီးတော့မှပိန်ချိန်ခွင့်ရှိတယ်လှတယ်ချောတယ်လို့ယူဆတာဒါတိတ်ကြီးရဲ့အယူနဲ့ရှင်းပါပြီခမတိတ်ကြီးရှိသူဟာဘယ်လိုယူဆသလဲဆိုတဲ့ခန္ဓာငါးပါးယုံနာတရားကိုခိုင်နေတယ်ချမ်းသာတယ်ပိန်ချိန်ခွင့်ရှိတယ်နောက်တစ်ခုကဘာလဲလှတယ်ချောတယ်လို့ဒီလိုယူဆတာတခြားလားတိတ်ကြီးလိုက်တို့ကတော့ဘောင်းနေမှာဒီအယူဆွဲရှိသလားမရှိလားရှိတယ်ရှိတယ်ခိုင်နေတယ်လို့ယူဆွဲတယ်ချမ်းသာတယ်လို့ယူဆတယ်နောက်ပြီးတော့အဲပိန်ချင်ခွင့်ရှိတယ်လို့ယူဆနောက်ပြီးတော့ငါလည်းချော့တယ်လို့ယူဆအဲ့ဒီအနေယူဆပြီးတခြားလားတိတ်ကြီးလားတိတ်ကြီးရှိမှန်းသိဘူးလားဟုတ်ပြီဒါတိတ်ကြီးပဲဒါတိတ်ကြီးအဲ့ဒါကိုအခြေပြုပြီးတော့ဘာဖြစ်လာသလဲဆိုခိုင်နေတယ်လို့ယူဆွဲလိုက်တယ်ဆိုကိုမသိသေးဘူး။ငါမသိသေးဘူး။မသိခင်တော့ဘာလုပ်လဲ။ဟိုသုံးဖို့လိုသေးတယ်။ဆွဲဖို့လိုသေးတယ်။သုံးဆွဲဖို့လိုသေးတယ်။သုံးစရာလည်းမလိုပဲဆွဲစရာလည်းမလိုဘူးတော့။သုံးဖို့လေးတယ်မဟုတ်ဘူး။သုံးဖို့လေးတယ်ဟာအပြည့်ရှိဘူး။ဆွဲဖို့ကအပြည့်ရှိပြန်တယ်။ဟော။ဥစ္စာပြည့်စည်ဖို့ပြန်ဥစ္စာပစ္စည်းသံသမီးတွေအဲဥစ္စာပစ္စည်းဆိုတာဆွဲရမှာတော့သုံးရမှာဒါပေမဲ့လို့သုံးယုံတက်တက်လားဆွဲတာပစ္စည်းမရှိဘူးမရဘူးပိတ်စားမရှိဘဲနေကြည့်မှာနေဘူးမနေတာဒီပိတ်စားမိတာအာဟုရလို့ထင်တာကဟုတ်ရဲ့ဥပုပ်ကိုခိုင်နေတယ်အာဟုရခိုင်နေတယ်အဲနောက်ပြီးတော့ချမ်းသာတယ်နောက်တစ်ခုကဘာလဲဆိုပိန်ချင်ခွင့်ရှိတယ်လို့ဒီလိုယူဆွဲတာယူဆွဲတာကိုယ်ကကိုယူဆရကနေအကူနဲ့ဆက်ဆက်တဲ့ဟာကိုကကိုပုံပြီးတော့တည်နေတည်တန့်ချင်တာပေါ့ခိုင်နေချင်တာပေါ့တည်တန့်ခိုင်နေချင်တော့ဘာလို့လဲဆိုခိုင်နေဖို့တည်တန့်ဖို့အတွက်ဘာလို့အပ်တယ်လဲဆိုဝတ္ထုပစ္စည်းတွေလိုအပ်တယ်ပေါ့အဲ့ဒီဝတ္ထုပစ္စည်းလိုအပ်တာဖြစ်တဲ့အတွက်ကြောင့်မိဇာကဘာဖြစ်သွားသလဲဆိုတဲ့အခါဟောဥစ္စာပစ္စည်းသာသမီတွေဖြစ်သွားတယ်ပေါ့ဗျာတိတ်တိရှိသူတို့ရဲ့အတိတ်ကအာဟုရသည့်ဥစ္စာပစ္စည်းတာတမိပါလေ။ဟုတ်သလားမဟုတ်လား။လူတိုင်းလူတိုင်းနဲ့အဲ့ဒီမှာဥစ္စာပစ္စည်းတာတမိနဲ့ရှင်မျိုးညတ်တကား
ပေါင်းတယ်အပြာနာအမကုန်းကြဘူးလားအကူကြတာလားအကူကတခြားရှိလို့လဲတိတ်ချင်းရှိလို့လားတိတ်ချင်းဆိုတာအမြင်မှလားအမြင်မှလားဟုတ်တယ်ဆိုရင်ကိုကိုကိုအကူရကိုသောသမီးဒီအကူရဥစ္စာပြည့်စည်ဒီအကူရလို့ယူဆထားတဲ့အယူဆတဲ့တိတ်ချင်းရှိလို့လဲပေါ့ဒီလိုထင်နေယူဆတာကုသနာမှာရှိသလားမရှိလဲဒါပြအဲ့ဒီဥစ္စာပြည့်စည်ကိုဘာလို့ရတာလဲဆိုမရမနေရှာခွေရတယ်မရမနေရှာတယ်ရလာပြီးလည်းပဲဟိုထိန်းသိမ်းရတယ်စောင့်ရှောက်ရတယ်အဲထိန်းသိမ်းစောင့်ရှောက်တဲ့အခါမှာဘာဖြစ်လာကလေးဆိုတဲ့အခါကြောင်းကြမှုတွေဖြစ်လာမရသိရင်လိုချင်တယ်လိုချင်တာကတောင်းတာပြပြီးတဲ့အရာကိုကျတော့ထိန်းသိမ်းစောင့်ရှောက်တာကြောင်းကြတဲ့တောင်းတာချင်းနဲ့ကြောင်းကြလုံလောက်မှုမရှိတော့ဘူးပေါ့ကလုံလောက်မှုမရှိတော့ဒီတော့တောင်းတမှုနဲ့ကြောင်းကြမှုနဲ့နေရမယ်ဆိုရင်ဘဝကချိန်ကျသွားပြီဆိုတာမရှိတော့အစင်းနဲ့လောကထဲမှာရှိကြတဲ့လူတွေဟာအဲ့ဒီဒိဋ္ဌိရှိနေသေးတယ်ကြောင်းကြမှုနဲ့တောင်းတမှုနဲ့အစင်းနဲ့နေရတာပဲတရားသခင်မိနားကြောက်လာတယ်ဒီနေ့ကငါသမီးဘာလို့မပြောလိုက်သေးဘူးဟုတ်ပါအဲဘာလို့မမထားလိုက်သေးဘူးဘာလို့မပြောထားလိုက်သေးဘူးမိတယ်အတွင်းဝင်လာနေတယ်တရားရှင်နဲ့ရှင်းတာအော်နောက်ပြီးတော့အခုကြည့်အဲ့ဒီဒိဋ္ဌိရှိနေတဲ့အတွက်ကြောင့်တခြားမဟုတ်ပါဘူးလောဘထဲမှာနေရတာလေကျင့်ကြတယ်လွတ်လပ်မှုမရှိဘူးအခုတရားလာထိုင်တဲ့အခါသိချင်စဉ်းစားကြည့်ဒိဋ္ဌိရှိနေတော့ဘာဖြစ်တယ်လဲဆိုတဲ့အခါအတွေ့အကြုံပေါ့အတွေ့မှန်မှန်ဒိဋ္ဌိရှိတာအတွေ့မှန်မှန်ဟာအဲ့ဒိဋ္ဌိဘယ်နာရဲ့ဒိတ်ကြီးရောဗျာသူကြီးကြီးတော့မဟုတ်ဘူးသူ့နောက်ပါဆရာကြီးရှိတယ်အဲ့ဒါဟာတင်ညာတင်ညာရဲ့ဒိတ်ကြီးရဲ့အဲ့ဒီနှစ်ခုကြောင့်အတွေ့ဖြစ်နေတာသူတို့နှစ်ခုမရှိဘူးအတွေ့မရှိဘူးအဲ့တော့ဘာလို့လဲဒီအတွေ့ပေါ်နေတာကိုအကြောင်းကြီးအကြောင်းကြီးအကြောင်းကိုအကြောင်းနဲ့ပေါ်နေတာကြောင်းကြမှုနဲ့တောင်းတမှုအခြေပြုပြီးတော့ပေါ်လာကြတယ်အဲ့ဒီကြောင့်တမှုတောင်းတမှုဒီဆောလောကပြောခဲ့တဲ့ဒိဋ္ဌိနဲ့ပညာအခြေခံဖြစ်တဲ့သဘောပေါက်ရလား။ကောင်းပါပြီ။ဒါကြောင့်တို့တို့တောင်းတမှုဒိဋ္ဌိရှိနေကြလားမရှိဘူးလားဆိုတော့ဘာကြည့်ပြီးသိရမလဲ။အတွင်းကြည့်ပြီးသိ။ဘာကြည့်ပြီးသိလဲ။ဟောဒီအတွင်းကြည့်ပြီးတော့အတွင်းတာကတော့ဒိဋ္ဌိရှိတယ်လေတွေးတယ်မရှိဘူးလေတွေးတယ်။ဒါပေမဲ့တွေးခြင်းကမတူတော့ဒိဋ္ဌိရှိချင်းကြောင့်ဘိတဲ့အတွင်းဒီကြောင်းကြမှုတောင်းတမှုပါတဲ့အတွင်းဒိဋ္ဌိမရှိတော့ဘူးဆိုရင်အဲ့မှာမဟုတ်လေပညာပဲရှိတော့မှာပေါ့ပညာနဲ့ဒိဋ္ဌိနော်အိုးအဲ့ဒီပညာကြောင့်ဘိတဲ့အတွင်းကတာမန်အတွင်းရှင်းလားဘာမှမပြီးအဲ့ဒါဆိုရင်ဒီဒိဋ္ဌိရှိနေတဲ့အတွက်သူနှစ်ပြင်ချင်းချတဲ့လောကမှာမလွတ်တတ်တော့ဘူးမယုံနဲ့လက်တွေစမ်းကြည့်တရားတော်ဘွယ်ပြီးဆက်တဲ့တော်ဘုန်းကြီးတော်လိုက်ကြနိုင်ပါ့မလားလိုက်ကြနိုင်မလားဟိုမှာတရားအဝမ်းထင်လို့ရတယ်တော်တယ်အဲ့လိုဖြစ်မလားမဖြစ်ဘူးဘာလို့မဖြစ်တာလဲကြောင်းကြမှုရဲ့အဲ့ဒါအဲ့ဒါရှိနေပြီတပည့်လို့မရှိလို့မသာဘူးခဲ့တာတပည့်လို့မရှိရင်တတိယနောက်မင်းတွေကဘယ်လိုပါလို့တတိယကအလုပ်ကိစ္စရှိသေးတယ်ဘာကိစ္စတော့မပြီးသေးဘူး။ဟောတခြားလားတတိယရှိတယ်လား။လက်တွေ့လက်တွေ့လက်တွေ့ရှင်းကြည့်လို့ရတာလေ။ကောင်းပါပြီအဲ့ဒါလေဒုက္ခတော့ကောင်းအောင်လို့အနေအားဖြင့်အဲ့ဒီမှာဒိဋ္ဌိရှိနေတဲ့အတွက်ပြည်စည်းဥစ္စာမရှိရင်မပြီးဘူး။မာရှိမပြီးဘူး။ဘာမှမရှိမရှိမပြီးပြည်စည်းဥစ္စာတကမှပြောဦးတယ်ကကိုကြီးတယ်လီဖုန်းနဲ့ဆောင်တပည့်တော်မှာခင်ဗျာတရားတော်အောက်ချင်းအိမ်မှာလည်းဘသူမှမရှိဘူးတပည့်တော်တယောက်တည်းရဲ့စိတ်နဲ့ဆိုတဲ့အခါကျတော့အဲ့ဒီမှာစိတ်ကအလုံးသမားတွေအောက်ဟိုစိတ်ကစီးမှလည်းအောက်ချုံနေရတာတပည့်တော်မှမရှိမရဘူးအဲ့ဒါကြောင့်တပည့်တော်ဘယ်မှာသွားလို့မရရတယ်နေရှိတယ်ပိတ်တော်ဘုံဘုံနဲ့ကရတယ်နေရပါလေအဲ့ဒီစိတ်မီးရှို့တယ်။အဲ့ဒါကဘယ်မှာလဲ။တမျိုးကြီးဖြစ်တယ်။
ချက်ရမယ်။ဟိုဟာရှိမပြီးဒီဟာရှိမပြီးဆိုတယ်။ငါရှိမှပြီးမယ်ဆိုလို့။ကိုယ်သိသွားကြည့်အဲ့ဒီဆိုင်ကသူ့အကူရှိတယ်။ဟုတ်လား။နောက်ထပ်ဆက်လက်ပြီးတော့ဘူးမရှိဘူးတကယ်ကဘူးယူပြီးသွားတယ်။ရှင်းတယ်ဟုတ်လား။ကိုယ်မရှိဘူးမရှိမပြီးဘူးဆိုတဲ့ကလေးကကကိုအတွင်းထဲမှာအဲ့ဒီဆိုင်ကိုအပေါ်ရလို့ယူဆစဉ်းစားခဲ့နေတာရှိတယ်လို့ဒါကြောင့်မလို့ဒုက္ခတော့ဘောင်းဘောင်းလို့ခက်တယ်ဒီမလွတ်နိုင်တာကြောင်းချလို့ညာနေလို့ဖိနေသူများတောင်းနေတာလေကိုကပေတဲ့အချိန်လေးတစ်ချိန်လေးပြန်စဉ်းစားကြည့်ရှင်းတယ်အခုအပေါ်ရလို့လောက်ထားတာမှန်မများဟာတချို့ရှိတယ်အဲ့ဒီအကူရလို့တိတ်တိအယူအဆွေးကြီးနဲ့အကူရလို့ယူဆထားတာမောင်သမီးအရာအားလုံးပဲပေတဲ့တစ်ချိန်လေးငါအခုတည်တော့မယ်လို့ဆုံးဖြတ်ချက်ချတယ်လက်ရှိရှိတဲ့ဒီစီဥစ္စာကိုပဲအသုံးမဝင်သေးလားဥပမာမိရောကိုယ့်အတွက်အကျိုးပြုနိုင်သေးလားဒါဆိုအကူရတကယ်ရှိလားဆုံးချမယ်အဲ့ဒါလေအကူရမဟုတ်ဘူးလို့ပိန်ပိန်ချာချာဆုံးချနိုင်မှမှန်တော့ပြောပါဒါဒီအကူစရာရှိနေသေးတယ်လို့အထင်ရောက်နေသေးတယ်ကလာပါလို့ဒီလက်ကြည့်ရှိနေတယ်ဟုတ်လားတန်ကြည့်လက်အောက်ကမလွတ်တတ်သေးဘူးရှင်းတယ်နော်ဘာမှဒီတို့တော့အဲ့ဒါအဲ့ဒီအချိန်မှာဒါရီအယူဆွေးနဲ့ယူဆွေးပြီးတဲ့အခါကျတော့ဒီဆုံးမှာတော့ကဒီဘဝမှာလည်းပဲဥစ္စာပစ္စည်းကံတိအချိန်တိုင်းမှာဒီစိတ်တွေနေရခဲ့တာတိတ်ချအကြောင်းခံပြီးတဏှာနဲ့ပေါ်ပြအဲ့တော့ဒါမျိုးနဲ့ဒီစိတ်နဲ့ပဲအခုတရားလာထိုင်တဲ့အခါကျတော့ဥစ္စာပစ္စည်းကံတိပဲပြန်ပြီးတော့တွေးနေကြတယ်။ဘာဖြစ်နေသလဲအစွဲဖြစ်နေတယ်ပေါ့။ဘာဖြစ်နေတယ်လဲ။အဲ့တော့ဘုရားသခင်ကဘုရားနည်းနဲ့ပြောရင်တော့တိတ်ထုပါတာ။ဘာလဲနော်။ဘာကံဥပဒံတိတ်ထုပါတာဆိုတဲ့ဥပဒံပေါ့။ဥပါဒံအဆွဲအနှံအဲ့အဆွဲအနှံနေနေသိတော့သွားပါပြီအဘယ်မရောက်ချင်လဲကြောက်ပါလေဣဂံမောက္ခဒီကြည့်လက်ခလဲနေသေးဘူးမလွဲတော့ဘူးဟုတ်လားဒါရင်အမြတ်ကြီးကြုံတွေ့ခုတဲ့ဥစ္စာတို့ကိုယ်တိုင်ကနေကြုံတွေ့ခုတဲ့ဥစ္စာကြီးကြီးကိုဆွဲပြီးနေသွားတဲ့အခါတစီပြည့်ကြာကြီးဖြစ်နေတယ်လေတွေ့ခုတဲ့ဥစ္စာကြီးကြီးကိုဆွဲပြီးနေတဲ့အခါခွေးချို့တာလေဥစ္စာကိုတိုင်တွေ့ခုတဲ့နိုင်ခြင်းရှိတော့မချက်တော့ဘူးအဲ့အဲ့ဒီကနေပြီးဥစ္စာပစ္စည်းကိုဆွဲပြီးတော့မှဟိုပြိတ္တိုက်ဖြစ်နေတာလေဦးဇင်းတို့ကိုယ်တိုင်တွေ့ခုတယ်ဒါတော့အပြောတတ်တယ်မဟုတ်ဘူးဆိုတာဦးဇင်းတို့ကိုယ်တိုင်တွေ့ရှင်းသွားတယ်အဲ့တော့အဲ့ဒါတွေကိုကြည့်ပြီးတော့လက်ရှိပြည်စုံမှာလောကမှာလည်းဥစ္စာပစ္စည်းဘာသမီးတွေရဲ့အပေါ်မှာဆွေးနေမယ်ဆိုရင်တော့ပြည်စုံမှာလည်းကြောင်းကြောင်းတောင်းတဖို့မယ်ချင်းချင်းချာချာနေရတယ်။တည်တဲ့အခါကျတော့လေအပယ်ကိုမရောက်ချင်လေ။ရောက်ရောက်ချင်လေ။ရောက်ရောက်ပါမယ်။ဒါဆိုရင်ဘာဖြစ်သွားမလဲ။ယနေ့လက်ရှိလို့အခွင့်အရေးမျိုးကြီးရှုံးသွားပါမယ်။ရစရာအကြောင်းမရှိဘူး။အဲ့ဒါကြောင့်မလို့အရင်ကြည့်တယ်။ပေါ့ပေါ့ဆက်ဆက်တော့လုံးဝမရဘူး။ဒါကြောင့်ဘုရားဘယ်အချင်းရဲ့နေသနာမှာပါလဲ။တိတ်ကြီးခွန်ဖို့ရည်ကြည်ရင်ဝလန်စုဟုတ်ပါပြီလားတိတ်ချင်အများဆုံးဟုတ်လားလူတယောက်ကနေပြီးတော့မှဦးခေါင်းမှာမိနာမည်ရဲ့ဟဲ့ဆိုရင်အဲ့ဒီမိနေမိကိုအသက်ရှင်ရှင်နဲ့သူဒီအဲ့ဒီမိကိုနေတာဦးခေါင်းမှာတော့မိဒီမိကဘယ်သူရှိစုတ်တယ်လဲဒီမိကရေနံရှိမိလေလားတုတ်တိမဟုတ်တော့အဲ့ဒီမှာဘာလဲတတ်ရှိမိလေလားဗာမိလေလားညာမိလေလားလို့စဉ်းစားနေတယ်အဲ့ဒီမိဘသူစုလို့တဲ့ဒီရှုတဲ့လူရှုတဲ့လူနာမည်ဘယ်လိုခေါ်တယ်လဲ။ဘာမျိုးလဲစူးစမ်းနေပြေတော့မှာပေါ့။ကျန်တဲ့ကိစ္စနောက်မှအဲ့ဒီပြဿနာတွေကနောက်မှရှင်းလောလောဆယ်မှာမိအရင်တော့ငိမ်။အရာဥပမာပေးတယ်နော်။အေးရေမှန်လန်စုနေတဲ့ပုံကိုယ်တွေလည်းပဲဟုတ်လန်ကနေပြပေါက်လိုက်တဲ့ပုံကိုယ်အရှေ့ကလာနောင်လာတောင်းလာမြောင်းလာစဉ်းစားနေနဲ့ပြေပေါက်နေနဲ့အဲ့ဒီစင်ကပြေးပေါ်တယ်အဲ့ဒီဟာလက်ချနေမယ်နောက်ပြီးတော့တသူကပြေးပေါက်တယ်လေအဲ့ဒီပြေးပေါက်တဲ့လူကတတိယလေးလားရှင်းရည်လေးလားဘယ်လိုလူလဲဘာညာမှရံလူလေးလားမိစေလားရှင်းလားမနေနဲ့ဆူးဆောင်းနေတယ်ရင်မှရှိတယ်လာဝဲအရင်တော့ပါမယ်ဓမ္မရှင်ကပြရမှာပေါ့ဈာန်ရဲ့ပြဿနာနောက်မှကြည့်ရှင်းအခုလည်းပဲထုံးနေပြီဆိုပါပဲ
မိမိတို့ရဲ့မမမပန်းမလာတစ်ချောင်းလုံးကနေယူဆွဲလာတဲ့အယူဆွဲကိုအရင်ဆုံးထောက်ကျန်တဲ့ဟာတော့မှနောက်ရှင်းလားဟုတ်အောင်သာပြည်စည်းသားသမီးတွေတူပွားဖို့ကြီးပွားဖို့ဟာနောက်မှနောက်ဆောင်းနေရင်ရှိပြီဆိုရင်ဘာအရင်ဆုံးလုပ်ရမှာလဲဘယ်ချိဘယ်ချိုကြီးအလုပ်ဒီအရင်ဆုံးလုပ်ရမယ်ရှင်းပြီနော်ဒါကောင်းပါပြီအဲ့ဒါဆိုရင်ဒိဋ္ဌိပဲချုပ်ရင်းအလုပ်ဆိုတာဒိဋ္ဌိကိုစံကျင်တော်လမ်းနေတဲ့ဆွာရှိရမှာပေါ့ဗျာဘလို့စံကျင်တော်လမ်းမလဲဆိုဒိဋ္ဌိကဘလို့ယူဆွဲထားတယ်လဲဆိုရင်အဲ့ဒီမှာထိုင်နေတယ်ချမ်းသာတယ်နောက်ပြီးတော့ပိန်ဆိုင်ပင်ရှိနောက်တစ်ခုကကျော်တယ်ဟာဒီလိုယူဆွဲတာအဲ့ဒါကိုဘာလို့မလဲပြောင်းပြန်လာနေနေလို့ရှိတဲ့ယူဆွဲမခိုင်ရင်ဖြစ်ဒီလိုပြီးပြီသက်သက်ကြီးချမယ်ပေါ့နည်းရလားမပြေဘူးလားမပြေပါဘူးဗျာနေ့ရက်ကြီးပြီးနေတာပဲအဲ့တော့ဘာလို့လဲဆိုတော့ဒီယုံနာနှစ်ပါးခန္ဓာငါးပါးဒီအစဉ်အမြဲအပြောင်းအလဲနဲ့ရှိနေတည်တံ့သောရှိခြင်းနဲ့ရှိနေတယ်လားအပြောင်းအလဲသောရှိခြင်းနဲ့ရှိနေတယ်ဦးယုတ်ကတော့အရှိတရားမှန်ပါလေနာမ်ကျန်တော့အရှိတရားမဟုတ်အဖြစ်တရားယုတ်ကြတော့အရှိတရားနာမ်ကျန်တော့အဖြစ်တရားကြောင်အရာတိတ်ရှင်မှာဖြစ်ပေါ်လာဖြစ်ပေါ်လာတဲ့အရာဖြစ်လို့သူကဖြစ်တရားဟုတ်လားနာမ်ကဘာလဲလို့ဖြစ်တရားရောက်တာအရှိရဲ့အရှိတရားကိုအရင်ဆုံးသိအောင်လုပ်မှာအဖြစ်တရားကိုနားလည်လို့ရမှာပေါ့ရှင်းရလားတကယ်ဒုပန်တမငါတို့တပည့်ရောက်ချမ်းမင်းမရှိတာလားယုံနာမဲရှိတာဟုတ်ပြီအဲ့ဒီယုံနာတိယုံနာတာယုံတာဘာသဘောရှိတယ်လဲဟုတ်တယ်ရှင်ဘာရှိဘလို့ဟုတ်တယ်မေးတယ်လဲဆိုတော့အပူနဲ့တွေ့ရင်လဲဟုတ်ပြန်အေးနဲ့တွေ့ရင်လဲဟုတ်ပြန်လဲနောက်ပြီးတော့ဆန်တော်မတ်တိုက်တယ်ဆိုရင်လည်းပဲဟုတ်ပြန်လဲအဲ့ဒီမှာအဲ့လိုဥတုအမျိုးမျိုးကြောင့်အတွင်းထဲမှာမျိုးမျိုးဟုတ်ပြန်ပါလေကြာကြာထိုင်ရင်လဲကြာကြာထိုင်ရင်ကောင်းလာမလားညောင်းလာမလားညောင်းလာတဲ့ဆိုကြဲကအကောင်းရောက်ပြောက်ပြီးမှအညောင်းရောက်ရတာ။အဲ့တော့အကောင်းရောက်ပြောက်ပြီးအညောင်းရောက်ရောက်တယ်ဆိုတာအကောင်းနဲ့အဲ့ဒီမှာအညောင်းတွေမပြောင်းလဲနေဘူးလားပြောင်းလဲနေတယ်လား။မဖောက်ပြောင်းနေဘူးလားဖောက်ပြောင်းနေတယ်လား။တောင်းပြီးကြောင်းတော့ကမောင်မဖြစ်နေတာ။နောက်တစ်ခါပါလဲဆိုရင်ဒီတစ်ခါပြန်မာလိုက်ဒင်းလိုက်ဒီလိုမဖြစ်တော့ဘူးလား။အေးမာတဲ့ဒင်းတဲ့သဘောညံနဲ့နိုင်အောင်ကြည့်လိုက်တဲ့အခါကျတော့နုသွားပြန်တယ်တင်းနေတဲ့ဟာယော့သွားပြန်တယ်မာတဲ့ဟာပျော့သွားပြန်တယ်မနိုင်ဘူးဆိုရင်တော့တင်းတဲ့တင်းတင်းတဲ့တင်းဖြစ်လာအမျိုးမျိုးအပြောင်းအလဲဖြစ်နေတာအဲ့ဒါဖောက်ပြန်တာပဲပေါ့နောက်တစ်ခုကဘာလဲဆိုရင်ဒီယုံတရားဟာတစ်ခါတရံရတော့ယူစည်းမှုဖြစ်တယ်တစ်ခါတရံရတော့ဖွဲ့စည်းမှုဖြစ်တယ်ယူစည်းမှုနဲ့ဖွဲ့စည်းမှုဒီနှစ်ခုဒီအတိပတ်ကမဖြစ်ဘူးလားတခုရှိရင်တခုမရှိဘူးတခုရှိရင်ဟာယူစည်းမှုအားများနေဖွဲ့စည်းမှုမရှိဘူးပေါ့ဖွဲ့စည်းမှုအားများနေရင်ယူစည်းမှုမရှိဘူးအဲ့တော့ဒီတစ်ခုတစ်ခါတခုနှစ်ခုတည်းအဲ့ဒီမှာအပြာမပတိပတ်ကဖြစ်နေကြတယ်အဲ့ဒီပတိပတ်ကဖြစ်နေတဲ့သဘောကိုပဲဘာလို့ထောက်ပြန်လဲဒီခန္ဓာမှန်တစ်ခါပြန်ကြတော့ဘာလဲဆိုတဲ့အခါပူတယ်တစ်ခါပြန်ကြတော့အေးပူခြင်းနဲ့အေးခြင်းတည်းဘူးရှင်နဲ့အေးချင်းဒီအဲ့ဒီမှာအပူရှိရင်အေးမရှိဘူးအေးရှိရင်အပူမရှိဘူးသူတို့နှစ်ခုတည်းဘာလို့နေကြလဲနေရာတွေ့နေကြဘာလို့နေကြလဲဟာတီစောတစ်ခုတည်းကိုမတည့်ဘူးကြာတစ်ခါပြန်ငှလဲဟောမောင်းဘူးတစ်ခါပြန်ငှလဲသူ့လက်ငှလဲနဲ့အတွင်းထဲမှာဝင်ပြီးတော့မှနေရာယူနေကြတာအချင်းချင်းပฏิပက္ခဖြစ်နေတဲ့သဘောကိုဘာလို့ပြောသလဲဟောပြန်လဲဘူးနဲ့အေးနဲ့မတည့်ဘူးပฏิပက္ခဖြစ်နေကြတယ်နော်အဲ့တော့သမာဓိမမြတ်နေတဲ့အချိန်မှာကျတော့ဒုတိယချမ်းပါတယ်လို့ပြောတာပဲသမာဓိမမမြတ်တော့ဘူးအဲ့ဒီမှာတစ်ဖက်ဖက်ကအားပြင်လို့အနေရသွားမယ်ဟိုရှင်းအောင်ပြောရင်တော့သူမနေကိုမနေသူ့နေကြတဲ့အနေထားနဲ့နေရတယ်ပေါ့ဗျာအဲ့ဒါဆိုရင်သမာဓိမမြတ်နေတယ်ပေါ့ဟောအပူလည်းမနေဘူးအေးလည်းမနေဘူးအပူနဲ့အေးနဲ့လူနေတဲ့ကြားထဲမှာနေရတာပါပဲအဲ့လိုပြောတော့ဘူးရှင်းတယ်အဲ့တော့ဘာလို့ဆိုအပူကနေသွားတဲ့ဆိုရင်လည်းအဖြာတက်ပါတယ်အဲ့ဒီနေမှာဆိုရင်လည်းပဲအချာတက်ကြမယ်အဲ့ဒီမှာဖြားရနေတယ်ဆိုတာတခြားအကြောင်းခံပြီးဖြစ်တာလားအပူအင်းတော်ကလည်းဖြားတယ်ဒီနေ့တို့တွေကအဲ့ဒီမှာဖြားတဲ့ပုဂ္ဂိုလ်ဟောက်ရလားနားတဲ့ပုဂ္ဂိုလ်ဟောက်ရလားဘုံဘသူနဲ့ဘသူလုံဆွဲနေကြတယ်
အာသူမနိုင်ကူမနိုင်လွန်ဆွဲနေတဲ့ကြားထဲမှာညနေတယ်ပေါ့ဟောနှစ်ဖက်ကအဲ့ဒီအပူနဲ့အေးကလွန်ဆွဲနေတဲ့အဲ့ဒီမှာလွန်ဆွဲနေတဲ့ကြားထဲမှာနေရတာဗာမြဟောင်းမင်းပို့ပို့ဟောင်းကြီးမတင်လွန်ဆွဲနေတဲ့ကြားထဲမှာသူမနိုင်ကူမနိုင်ကူမနိုင်သူမနိုင်အဲ့ကြားထဲမှာတက်တာလေလို့ပြောတာပဲအေးအဲ့ဒီမှာတခါပြန်တစ်ဖက်ဖက်နိုင်သွားပြီဆိုဟောပြန်သွားပြီအဲ့ဒီမှာအဲ့ကျန်တော့စေခံပြေးရတယ်နဲ့ပါနေကြတယ်ဟုတ်လားအဲ့ဒါတခြားလားအဲ့ဒီမှာဒီခန္ဓာကတစ်ခုနဲ့တစ်ခုပฏิပက္ခဖြစ်နေတယ်လားတင်သောဆိုတဲ့နာမည်တစ်ခုထက်ကိုအပူနဲ့အေးပฏิပက္ခဖြစ်နေတယ်နော်တခါတည်းကတော့အဲ့ဒီမှာဝါရောဇာလူရောတော့ဝါရောဝါရောဆိုတာကအာလေးလေးဆိုတာကတုံကံချင်းလောက်ရှာထောက်ခံတဲ့သဘောရှိရင်လောက်ရှာချင်းသဘောမရှိလောက်ရှာချင်းသဘောရှိရင်ထပ်ပါချင်းဘောရှိအဲ့ဒီနှစ်ခုဒီပฏิပက္ခမဖြစ်နေဘူးလားဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီပฏิပက္ခတစ်ဖက်တစ်ကလုံသွားပြီဆိုရင်အရှင်မကြီးတော်ဖောက်ပြန်သွားပြီဒါကြောင့်မလို့အဲ့ဒီမှာသူတို့ကောင်းအဲ့ဒီဖောက်ပြန်တယ်ဖောက်ပြန်တယ်ဆိုတော့ဒီလိုဖောက်ပြန်တာနော်ဘာလဲဆိုရင်ပထဝီသီလည်းပဲမာချင်းပြော့ချင်းချမ်းချင်းလူချင်းအဲ့ဒါနေနဲ့ပฏิပက္ခနဲ့နေရတာအာတင်းသောသီလည်းပဲဘူချင်းအင်းချင်းဝါရသီလည်းပဲအာထောက်ခံချင်းလောက်ချမ်းချင်းဒီလိုပฏิပက္ခဖြစ်ရတာလေအပြတ်အလန်လုံဆွဲတဲ့ကြားထဲမှာရှင်သန်ရတဲ့ဘဝဘာမှမဟုတ်ဘူးဘဝကအဟုတ်ကြီးမတင်တာလေဘာမှမဟုတ်ဘူးတိမတိသေးလို့အဟုတ်ကြီးထင်နေတာဘာမှမဟုတ်ဘူးသူစီဖက်ဆက်ပြီးနေအောင်ကြည့်ရှင်းပါဦးဟုတ်လားဒါပေမဲ့ဒုဒ္ဒရေရှင်လေးဟုတ်တယ်လို့မထင်ထားဘူးလားထင်ထားတာမရှိလို့ထင်တိုင်းထင်ရှိလို့ဟာသမတိတိနဲ့ကြည့်ကြတော့ဒီရုပ်သဘောနာမ်သဘောတွေရုပ်သဘောဟာဒီလိုဖောက်ပြန်တယ်။နာမ်သဘောတွေကြတော့ဘာလဲအပြောင်းလဲနေဖြစ်နေတယ်။အဖြစ်သဘောလားအရှိသဘောလားအဖြစ်သဘောလားဟဲ့။အကြောင်းတိုက်ဆိုင်သလိုဖြစ်တယ်။ဥတိချင်းနဲ့ပြည်ရတာမျိုးမဟုတ်အာယုံအလိုက်ဖြစ်ရတယ်။စိတ်ဆိုတာတခြားကအာယုံနဲ့ဖြစ်ရတာ။ဟာပါအာယုံပေါ်ချောင်းစိတ်ဖြစ်ရတယ်ဘယ်တော့။နောက်ပြီးတော့အနာအာယုံဖြစ်ရင်နာစိတ်နောက်ပြီးတော့အရသာအာယုံရှာဖို့ထိတွေ့လိုက်တဲ့အခါစားစိတ်ခန္ဓာကိုယ်ပေါ်မှာတခုခုအပြင်ပါဟိတကအထိတွေ့နဲ့ထိခက်လိုက်တဲ့အခါကျတော့ထိပြီးစိတ်နောက်ပြီးတော့ဘာလဲဆိုဓမ္မယုံနဲ့တိုက်ခက်လိုက်တဲ့အခါကျတော့ဂျန်ပြီးစိတ်ဟုတ်လားအဲ့လိုဆိုတဲ့အခါဒီစိတ်တွေဒီစိတ်တွေပုံဖြစ်ခြင်းလို့ဖြစ်နေရတာလားအကြောင်းတိုက်ခြင်းတို့ဖြစ်နေတာအဲ့ဒီကလုံးလေးဘောပေါ်ရင်တိတ်ထိပါဖို့ဖြစ်ပါဘူးရှင်းလားတပည့်ခင်ဗျာလုံးရှိချင်းနဲ့ရှိနေတယ်လားအပြောင်းလဲနေရှိနေတာလားဒါဆိုရင်မြဲသလားမမြဲဘူးလားမမြဲပါဘူးဘာနဲ့ပြောင်းလဲနေသလဲဆိုအစ်စ်နဲ့အဟောင်းပြောင်းလဲတာထောင်းပြတ်သွားရင်အစ်စ်ချင်ထောင်းပြတ်သွားရင်ဒါဆိုအစ်စ်နဲ့အဟောင်းပြောင်းလဲချင်ပြောင်းလဲနေတယ်ဆိုတဲ့ကမြဲသလားမမြဲဘူးလားအဲ့ဒီမမြဲတဲ့အရာဟာချမ်းသာလားဆင်းရဲလားဘာကိုတော်လန်နေတာလဲတိတ်ရှိလို့တော်လားအေးမမြဲဘူးအဲ့ဒီမမြဲတဲ့အရာချမ်းသာလားဆင်းရဲလားဆင်းရဲတဲ့ဆိုဒုက္ခလားဒုက္ခလားဟာအဲ့တော့အဲ့ဒီမမြဲတဲ့ဆင်းရဲတဲ့အရာကြီးကကိုယ်ပိန်နဲ့ဟာဟုတ်ရလားသူပိန်နဲ့ဟာဟုတ်ရလားပိန်ဆိုင်ခွင့်ရောရှိရလားမရှိဘူးအဲ့ဒါလို့သိရမယ်နော်အကြောင်းတိုက်ဆိုင်သလိုရှိနေတဲ့အရာကိုပိန်ဆိုင်ခွင့်ရောရှိရလားမရှိဘူးအဲ့လိုသိရင်ဘာလို့တော်လာလဲဟာနောက်ပြီးတော့ဒီခန္ဓာငါးပါးဒီခန္ဓာသည်တခြားလားအပဝိုင်းလားတင့်တယ်တာလားမတင့်တယ်ဘူးလားမတင့်တယ်ဘူးဆိုသူပါလားအတုပါလားဒါဆိုလားလေချောတယ်လို့ပါမာယာမာလားအတုပါနားလည်အောင်ပါလားအတုပါဆိုမတင့်တယ်ဘူးမယုံရင်လည်းပဲနှခေါင်းနဲ့ထွက်လာတဲ့ဟာတင့်တယ်လားလားပါချောတယ်ရှိလားနားတွင်းတဲ့ကထွက်လာတဲ့မမရှိသေးတာလာချောတာရှိရလားဟုတ်ပေါ်တော့ဘုဘကထလာတယ်တခုမှလာချောအဲ့ဒါအမှန်တရားပဲအဲ့ဒါကတခြားထလာတာလားခန္ဓာထလာတာဟုတ်ပေါ်တော့မနေ့ကတည်းကအိမ်မှာသွားချာအကောင်းဖက်လာတာနင်းတင်းတယ်တလားမတင်းတယ်တလားအဲ့ဒါဆိုသူပါလားအာသူပါလားရှင်းတာပဲရှင်းရှင်းသိလို့လေသဘောပေါက်တယ်နော်ဒါကဘုံကြီးအပြောကိုဉာဏ်နဲ့ဗိမ်းချပြီးသိအောင်ကွာစူးစမ်းစီစီရ
ဟုတ်မဟုတ်ဆိုတာဟုတ်ပါတယ်ဘုရားလို့အလွယ်လေးလက်ခံလိုက်ခုကြီးမကြိုက်ဘူးအလွယ်တကူလေးလက်ခံပါလားဓမ္မဘုရားစစ်စစ်ရမယ်စစ်ရပါဘုရားဘုရားနာမည်တာစဉ်းစားဒါဆိုရင်တိတ်ချင်းနဲ့ဓမ္မတိတ်ချင်းကဘာလဲဆိုတာဒီမှာလမ်းခွဲပြလိုက်တော့လမ်းခွဲပြလိုက်ပြီလမ်းတော့မလွဲစင်းနေပေါ့လမ်းခွဲမှာလမ်းလွဲရှိလို့အဲ့ဒါကိုဒုတိယတော့အထုတ်တယ်ဆိုတာဒီတိတ်ချင်းကိုတော်လာနေတယ်လို့နားလေရဘယ်လိုအထုတ်တယ်ဆိုတာတိတ်ချင်းဆိုတာတခြားလားယူဆွဲတာအဲ့ဒီယူဆွဲတာဘယ်လိုယူဆွဲတာလဲဆိုဒီခန္ဓာငါးပါးယုံနာတရားကိုခိုင်နေတယ်ချမ်းသာတယ်ပင်ရှင်ခွင့်ရှိတယ်နောက်တစ်ခုကဘာလဲအာချောတယ်လားလေယူဆွဲတာဒီတိတ်သူတရားအထုတ်တဲ့အခါအဲ့ဒါကိုပြောင်းပြန်လာတယ်တော့မှမနိုင်တာဘယ်လိုလဲမမြင်ဘူးသိရတယ်ပိန်စင်ခွင့်မရှိဘူးခင်ဗျာအာအဒုပါစီစီထိုင်တဲ့အခါတရားထိုင်တဲ့အခါတေချာစစ်ဘုန်းကြီးပြောတာမယုံမယုံမမယုံစစ်စစ်ကြည့်မယ်အဲ့လိုတော့ကြည့်စမ်းတေချာစစ်ဟမ်တိတ်ချီပြောဖို့မခက်ပါဘူးစစ်စစ်နိုင်တဲ့စွမ်းအားရှိလို့လိုပါတယ်ဆူဆိုင်ရမယ်စီစီရအဲ့ဒါမှပိုင်းချာပြင်ပါနော်အဲ့ဒါတိတ်ကြီးရနေသမားလေးခဲကောင်းမှဒီတို့ဆိုရင်မမြဲဘူးစင်ရတယ်ပိုင်းချင်ခွင့်မရှိဘူးဟာအဘူပါမတင်တယ်ဘူးအဲ့ဒါကိုစာလုံးပြောတော့အနေစာဒုက္ခအနတ္တအဲ့ဒါအဘူပါအဲ့ဒါတွေတခြားလားဖြစ်ချင်းပြချင်းပြောတာအဲ့ဒီအနေစာလို့ပြောတာလေဖြစ်ချင်းပြချင်းတော့ဘာလို့ပြောတာလဲဖြစ်ချင်တယ်အနာတ္တလို့ပြောတာလဲဖြစ်ချင်တယ်အတုပါလို့ပြောတာလဲသာသီတို့ဘာသိအောင်လုပ်ရမလဲရှင်းပြပြအောင်ဖြစ်ပြတာဘာသစ္စာသိတာကဘာသစ္စာသိတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီကဲဆိုသစ္စာ၄ချက်တည်းနဲ့တိမှပါလင်းပန္ဒရာဝတ်တွင်းနဲ့လုတ်ကင်းမှဖြစ်တဲ့အတွက်မမေ့မလျော့မပေါ့မစားတော့တတိယလက်ကင်ထားပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္စဒိဋ္ဌိဆိုတဲ့အမြင်မှပေါ့တမာဒိဋ္ဌိညာတိနဲ့ပိန်ပိန်ချာချာတိမြင်တဲ့ရဲ့အတွက်ထက်ထက်တက်တက်ဆိုလုံးလုံးချာချာအာဘာတရားစိတ်ပါလက်ပါဆွဲဆွဲနေတဲ့ခြင်းနဲ့ဒုက္ခပေါင်းတဲ့အထုံးတွေရပါတယ်ပေါ့လေ